2019ခုနှစ်တကြံတန်ဆက်ထိုးခဲ့တာမှာတမတော်ကိုဝေဖန်တဲ့စာသားတွေပါဝင်ခဲ့တာကြောင့်ဆိုပြီးနိုင်ငံတော်အကြီးအကျယ်ပြည်စေမှုပုံမှန်905ကာဂျီနဲ့တရားစွဲဆိုခံထားရတဲ့ဒေါင်းတို့မျိုးဆက်တန်ဆက်အဖွဲ့ဝင်ကိုဇော်လင်းထုတ်ခေါ်ဖိုးသားဟာလွတ်ရပ်စေတာကြောင့်အင်းစိန်ထောင်ကနေဒီကနေ့ပြန်လည်လွတ်မြောက်လာခဲ့ပါတယ်ကိုဇော်လင်းထုတ်ခေါ်ဖိုးသားဟာမယန်းကုန်းမြို့နယ်နဲ့ဗုဒ္ဓထောင်မြို့နယ်တွေမှာနိုင်ငံတော်အကြီးအကျယ်ပြည်စေမှုပုံမှန်905ကာဂျီနဲ့တပ်မတော်ကတရားစွဲခဲ့တာဖြစ်ပြီးထောင်ဒဏ်2နှစ်ရမှတ်ခံခဲ့ရတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဇင်းရင်းလာကြတော့မဟုတ်ဘူး။ဒါနဲ့ကျွန်တော်တို့ရဲ့သိနေသစ်လာတယ်။နှစ်နှစ်ကြာရဲ့တစ်နှစ်နှလားနဲ့ကျွန်တော်လေးရနေရဲ့။တောင်းတော့မျိုးဆက်တန်ကျဲအဖွဲ့ဝင်ခုနှစ်ဦးဖြစ်တဲ့ကိုစရာလွင်ကိုပိုင်ရဲသူကိုပိုင်ဖြိုမင်းကိုဇော်လင်းထုတ်ကိုငင်းချန်စိုးမဆွရနာမြင့်နဲ့မက်ကေခိုင်ထွန်းတို့ကိုတက်မတော်ကတရားလိုပြုတ်လုကတရားဆွဲဆိုခဲ့ပြီးကိုငင်းချန်စိုးကတော့တရားသေးလွတ်လိုက်ပြီးကျန်တဲ့6ယောက်ကိုတရားဆွဲဆိုအပြစ်ပေးခဲ့ပါတယ်။အဲထဲမှာကျန်ခဲ့ရမှုတွေ၃ယောက်ကတော့ဒီရွေးတိုင်းမှာချတဲ့တော်တော်နဲ့တော်တော်နဲ့နောက်3နှစ်ထပ်တို့ပြီးတော့ဒီအင်းစိန်တော်မှာကျန်ကျွန်တော်တို့အမှုတွေအများကြီးဖွဲ့ပြီးတော့ပုံမှန်တွေအများကြီးနဲ့မျိုးတွေအများကြီးထောင်တွေအများကြီးချတာပေါ့နော်။တောင်းဝဲရှိချာတယ်ဒီလိုအကြောင်းအရာတစ်ခုတည်းကိုမျိုးနယ်တွေခွဲပြီးတရားစွဲဆိုတာနဲ့ပတ်သက်ပြီးတရားစီရင်ရေးမန်တိုင်နဲ့တရားလိုလုပ်တဲ့တက်မတော်ကိုကိုဇော်လင်းထွတ်ကအမေခွန်းထုတ်ခဲ့ပါတယ်ဒီတန်ချက်ကိုကျွန်တော်ဒီညအောင်ထုတ်တယ်ဒီစာသားကိုလည်းကျွန်တော်မျိုးနယ်တွေလိုက်ယူထုတ်ပြီးတယ်ထုတ်ပြီးတဲ့မျိုးနယ်တွေမှာကျွန်တော်တို့ပုံမှန်9ကတည်းက6ယောက်ပါတီတို့မှုတွေတက်ပြီးတော့ဒီလိုတရားခွဲထောင်ကြရတယ်အဲ့တော့အဲ့လိုမှုတွေကိုလက်ခံပြီးတော့ဒီတရားဝင်တင်တဲ့ဒီတရားရေးခါလာကိုကျွန်တော်ဒီဘက်ထုတ်ခြင်းပြီးတော့ကျွန်တော်ဝေဖန်သမျှဟာဒီအကုန်လုံးဒီတရားလိုက်ဆွေးနေဒီတက်မတော်ပဲကျွန်တော်တို့ဒီစားရင်လိုက်ပြတဲ့ပတ်သက်ပြီးကျွန်တော်ဒီဘက်ထုတ်ခြင်းဒီနေ့မှာကိုဇော်လင်းထုတ်လွတ်မြောက်လာခဲ့ပြီမဲ့သူ့ရဲ့အဖွဲ့ဝင်တွေကတော့ထောင်ထဲမှာပြစ်ဒဏ်ကြခံနေရဆဲဖြစ်ပြီးအဲ့ဒီတဲကတချို့ဟာနောက်ထပ်အမှုရင်ဆိုင်မှုကြံရှိနေပါသေးတယ်ရှင်